อารมณ์ไม่มีแล้วครับเนี่ยพี่ดูมาแล้วลงว่ากูป่วยจริงๆขึ้นไปบาดิบาผิดรู้เลยสรุปไม่เอาไหนอ่ะตาออบี้ตรงเลยลงไอ้เจ้าไม่รู้เลยตัดตะคูลงอ่ะลงว่าไม่จริงนะพี่แล้วโบโจจี้ปองไปแล้วไม่เอาไหนกูผุชะไปซูวินกูตะชุอย่าดูไปแกจังอคูเล่เนี่ยเหมียวเลยตะเดิมมาอี้บ่จริงญาตาบาดิไอ้นี่อ่ะพี่ไม่เอาไหนรู้ตะมีตาสรุปกูเลยพั้นซีทาได้สรุปไปติชื่ออ่ะบาดิพั้นซีทาได้สรุปแม้เลยท่ามาพั้นซีทาจริงမျိုးမဟုတ်ဘဲနဲ့လည်းနေအခြေရုပ်ဖြစ်နေတမီသားစုလုံးကိုဖန်စီထိန်းသိမ်းထားကြောင်းလည်းကြီးညာသွားပါသေးတယ်။နောက်ထပ်ပို့ပြီးတော့စစ်ဝင်စားချက်ကောင်းတဲ့တရင်တစ်ပုဒ်ကတော့ကျွန်တော်စီအိုစုကတော့လုံးဝကိုရှုံးသေးကြစေဖို့ကုလသမဂ္ဂကတော့တရားဝင်ကြီးညာလိုက်ပါလိမ့်။လူမဆန်တဲ့တရားမဝင်စစ်အုပ်စုအစိုးရလို့ခေါ်ဖို့မထိုက်တန်တဲ့တရားမဝင်စစ်အုပ်စုတနည်းအားဖြင့်ပြည်သူ54တန်းကိုတစားခန်းအနေနဲ့ဖန်စီချုပ်နှောင်ထားတဲ့ရာဇဝတ်ကိုင်းတစ်ခုသာဖြစ်တယ်လို့ကုလသမဂ္ဂကကြီးညာပြီးတဲ့နောက်မှာတော့ပြည်သူတွေမျှော်လင့်နေတဲ့ဖန်ဝင်ရံကိုမကြခင်ထုတ်ပေးမယ်ဆိုပြီးတဲ့ကတိပြုလိုက်ပါလိမ့်။ပြီးခဲ့တဲ့အပတ်တွင်းကမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခတ်မှုကြောင့်ဇကိုင်းတိုင်းကပ်ပလူမျိုးနယ်ကနေရွာကြီးရွာမြန်မာကလေးတငယ်များအပေါင်းအရသာ150 180ကျော်ဆူဆူရွာတည်ဆုံခဲ့ရမှုကဘောကဘာကုလသမဂ္ဂရွေးရံကရှုတ်ချထားပါလိမ့်။မြန်မာနိုင်ငံကနောက်ဖက်မြောက်တွေမှာတရှိနေတဲ့အဲဒီကြီးရငယ်မှာမျက်မြင်တက်တဲ့ရွာသားတွေကတော့အဲဒီတိုက်ခတ်မှုကပြည်သူ့အုပ်ချုပ်ရေးအဖွဲ့ရုံးဖွဲ့ဝင်ကိုဒေသခံတွေစုဝေးရောက်ရှိလာခြင်းတမင်ပြည့်မြတ်ထားပြီးလှုပ်ဆောင်လာလို့သိရှိရပါတယ်။စစ်ကောင်စီကိုစန့်ကျင်သူတွေကဒီတိုက်ခတ်မှုကတော့အင်မတန်ရက်စက်ကြမ်းကြုတ်ပြီးတော့လူမဆန်တဲ့အသိဉာဏ်မတဲ့လုပ်ရဖြစ်တယ်လို့လည်းထုတ်ဖော်ပြောဆိုနေကြပါတယ်။ကုလသမဂ္ဂအထွေထွေတည်ရင်မှုချုပ်အပါအဝင်နိုင်ငံတကာဆွေးရတွေကလည်းမြန်မာပြည်သူတွေအပေါ်ကျူးလွန်နေတဲ့အကြမ်းဖက်မှုတွေကိုရပ်တန့်ပေးဖို့တောင်းဆိုနေကြပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးပြင်သစ် Channel 4 News ကနယူးယောက်မြို့မှာရှိတဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်